အားလုံးပဲမင်္ဂလာပါရှင်ကျွန်မကတော့စောင့်ရည်အေးပါ Sansor Trading Center ရဲ့ Founder and Principal ဖြစ်ပါတယ်။အခုဗီဒီယိုလေးမှာကျွန်မမျှဝေဆွေးနွေးပေးသွားချင်တာကတော့2020 ဆို Formula ဆိုတဲ့အကြောင်းအရာလေးကိုကျွန်မကမျှဝေဆွေးနွေးပေးသွားချင်ပါတယ်။ဗီဒီယိုလေးမစခင်မှာကျွန်မရဲ့ YouTube Channel နဲ့ Facebook Page တွေကို Like နဲ့ Share Subscribe လုပ်ပေးဖို့တောင်းဆိုပါရစေ။ကျေးဇူးတင်ပါတယ်။ကျွန်မတို့တွေအားလုံးဟာဒီစီးပွားရေးနယ်ပယ်မှာပဲဖြစ်ဖြစ်အမှုပညာမှာပဲဖြစ်ဖြစ်အားကစားပေါ့နော်ဘာလို့ငါမဲ့လှုပ်လှုပ်ဘယ်နယ်ပယ်မှာမဆို့နောက်အကြောင်းသူအကြောင်းသားပဲဖြစ်ဖြစ်လုပ်ငန်းရှင်ပဲဖြစ်ဖြစ်ဝန်ထမ်းပဲဖြစ်ဖြစ်ဘယ်နယ်ပယ်မှာမဆို့ကျွန်မတို့ဒီအောင်မြင်မှုတစ်ခုရဖို့အတွက်ကိုအရေးကြီးဆုံးအချက်ကဘာလဲဆိုရင်ကျွန်မတို့ကြိုတင်ပြင်ဆင်လေ့ကျင့်မှုရှိဖို့လိုအပ်ပါတယ်ဒီလိုလေ့ကျင့်တဲ့အခါမှာအချိန်လုံလုံလောက်လောက်ပေးပြီးတော့မှကျွန်မတို့လိုအပ်တဲ့လေ့ကျင့်မှုတွေလုပ်မှပဲအဲ့ဒီလူတယောက်ရဲ့ကြံ့ကျင်မှုတွေကပို့ပြီးတော့မှတိုးတက်လာနိုင်တာဖြစ်ပါတယ်ဆိုတော့ကျွန်မတို့ကပြင်ဆင်လေ့ကျင့်မှုလုပ်တာတော့ဟုတ်ပြီအဲ့လိုလိုအပ်တဲ့ပြင်ဆင်လေ့ကျင့်မှုတွေလုပ်ဖို့အတွက်တနေ့တာရဲ့ဘလို့အချိန်မှများလုပ်ရင်အကောင်ဆုံးများဖြစ်မလဲဆိုတာကျွန်မတို့တင်မေးခွန်းထုတ်စရာတစ်ခုရှိပါတယ်ဆိုတော့ဘယ်အချိန်မှများလုပ်ရင် productivity အမြင့်ဆုံးဖြစ်မလဲအကောင်ဆုံးရလဒ်ထွက်မလဲဆိုလို့ရှိရင်ねကျွန်မတို့ကမနက်ထ9နာရီကနေ6နာရီ battery hour ဆိုတာရှိပါတယ်အဲ့ဒီအချိန်ဒီလူတစ်ယောက်အတွက်သူရဲ့စမ်းဆောင်ရည်လုပ်နိုင်ဆုံးအကောင်ဆုံးအချိန်လည်းဖြစ်ပါတယ် battery hour လို့ခေါ်ပါတယ်။အဆောလို့ရှိရင်ကျွန်တော်တို့အားလုံးကမထ9နာရီမှာထကြမယ်ဆိုပါစို့။ဆိုတော့ဒီလိုမထ9နာရီထနိုင်လိုက်ပြီဆိုလို့ရှိရင်ဒီမနေ့9နာရီကနေ6နာရီကြာ1 hour ပေါ့နော်။အဲ့ဒီ1 hour အတော်တန်းမှာအဲဘယ်လိုမျိုးအကောင်ဆုံးအသုံးပြုကြမလဲဆိုလို့ရှိရင်ကျွန်တော်တို့1 hour ဆိုမိနစ်60အဲ့မိနစ်60ကိုကျွန်တော်တို့အသုံးပိုင်းပိုင်းလိုက်မယ်။ဒါကြောင့်မို့ဒီကျမမျှဝေမဲ့ formula ဒီ20 20 20ဆိုတဲ့ formula ဖြစ်လာတာဖြစ်ပါတယ်။ဟုတ်ပြီ။ဒီ battery ကျမတို့အားလုံးကမနေ့9နာရီမှာထကြမယ်။ထနိုင်ကြပြီဆိုလို့ရှိရင်ဒီလိုတန်ဖိုးရှိလာတဲ့ battery hour ကိုကျမတို့နီးစနစ်တကျခွဲဝေအသုံးပြုဖို့အတွက်မိနစ်60ကို3ပိုင်းပိုင်းလိုက်တယ်။ဆိုတော့မိနစ်20 20 20ပေါ့။ဒါကြောင့်မို့20 20 20 formula ဆိုပြီးမှဖြစ်လာတာဖြစ်ပါတယ်။ဆိုတော့ဒီ formula လေးကိုကျမတို့ကဘယ်လိုမျိုးအကောင်ဆုံးအသုံးပြုမလဲဆိုတာကိုကျမတို့စစ်ပြီးတော့မှလေ့လာကြည့်ကြရအောင်ဆိုတော့ပထမဆုံးမိနစ်20ကိုတဲ့ကျမတို့က moving ကိုလက်လှောက်ရှာမှုအတွက်သုံးသင့်ပါတယ်ဆိုတော့ကျမတို့ကမိနစ်9နာရီကနေ9နာရီမိနစ်20ပေါ့နော်ပထမဆုံးမိနစ်20အပိုင်းဒီကိုလက်လှောက်ရှာမှုအတွက်ကျမတို့အသုံးပြုတဲ့နဲ့ဆိုတော့ဘာကြောင့်မို့ကျမတို့ဒီလိုမျိုး movie နဲ့စတင်တယ်လဲဆိုရင်ကျမတို့ဒီအဲတညာလုံးနဲ့အိတ်ထားတယ်ကျမတို့ခန္ဓာကိုယ်ကအိတ်ရထားတဲ့အခါကျရင် time mind ပြင်ရိနေတတ်တဲ့တဘာဝရှိတဲ့အတွက်အောင်မြင်တဲ့နေ့တနေ့အဖြစ်ကျမတို့စတင်နိုင်ဖို့အတွက်အိတ်ရနုံနုံချင်းမှကိုယ်လေးလှုပ်ရှားမှုခပ်ပြင်းပြင်းလေးပြုလုပ်ပေးဖို့လိုအပ်ပါတယ်ဒီလိုလုံးလိုက်ခြင်းဟာကျမတို့ရဲ့ခန္ဓာကိုယ်ထဲမှာဒီ cortisol ပုံပုံနေတယ်ရောကြသွားတယ်ပြီးတော့မှလိုအပ်တဲ့ dopamine တွေထုတ်လုပ်မှုတွေလည်းပို့ပြီးတော့မှကောင်းလာတဲ့အတွက်စိတ်ပြည့်စုံမှုတွေလည်းရောကြသွားတယ်ဆိုတော့ဒီလိုမျိုးနေ့တစ်နေ့ကိုစတင်နိုင်ဖို့အတွက်ကျွန်တော်တို့ exercise လေ့ကျင့်ခန်းလေးနဲ့စတင်ပါတယ်ဒါဒီပထမပိုင်းမိနစ်20ဖြစ်ပါတယ်ဆိုတော့ဒုတိယပိုင်းမိနစ်20ကိုကြာကျွန်တော်တို့ဘယ်လိုမျိုးအသုံးပြုကြမလဲဆိုရင်9နာရီ20ကနေ9နာရီ40ကြာဖြစ်ပါတယ်ဆိုတော့ဒီအချိန်ကိုကြာတော့ကျွန်တော်တို့ reflection နဲ့ကိုယ်ကနေကိုဘဝကိုအချိန်ကိုသုံးသက်ဆင်ခြင်မှုလုပ်ဖို့အတွက်အချိန်ဖြစ်ပါတယ် reflection time ဆိုတော့အောင်မြင်တဲ့သူအများစုပါတဲ့ဒီလိုမျိုးတို့ရဲ့ life ကိုတယောက်တည်းသိသိစိတ်စိတ်အေးအေးချမ်းချမ်းနဲ့ဖြတ်တမ်းပြီးတို့ဘဝအတွက်အရေးကြီးတဲ့အရာတွေကိုဒီလို reflection time လေးလုပ်ပြီးတော့မှဒီအချိန်မှာအကောင်ဆုံးအသုံးပြုကြတယ်တဲ့ဘာကြောင့်မို့လဲဆိုတော့ကျွန်တော်တို့ကဟိုကိုယ်တွေးနဲ့ကိုပေါ့နော်တယောက်တည်းဒီလိုမျိုးနေထိုင်ဖို့အချိန်ပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အတွက်စိတ်ထဲကနေအဲစိတ်ကူးစိတ်တန်းတွေလည်းပို့ပြီးတော့မှကောင်းလာတဲ့ creation ပို့ကောင်းတယ်ပြီးတော့မှကိုဖြစ်ချင်တဲ့ကိုယ့်ရဲ့ဘဝစိတ်ကူးကိုယ့်ရဲ့ဘဝရည်မှန်းချက်တွေကိုလည်းအကောင့်ထဲပို့တဲ့အခါမှာအထောက်ကူပြုပါတယ်အဲဒါကြောင့်မို့ဒီဒုတိယပိုင်းမိနစ်20တဲမှာပါနော်ဒီအဲ7မိနစ်လောက်ကိုကျွန်တော်တို့ journaling အဲနေ့စဉ်အဲရေးဖို့လဲကျွန်တော်တို့လိုအပ်တယ်မိနစ်ဒုတိယပိုင်းမိနစ်20တဲမှာလဲ journaling ရေးပါမှ gratitude practice of journaling အဲဒီလိုနေ့စဉ်မှတ်တမ်းရေးဖို့လဲလိုအပ်တယ်အဲဒီလိုရေးလိုက်ခြင်းဟာကျွန်တော်တို့စိတ်ထဲမှာရှိရမကောင်းတဲ့စိတ်ခံစားချက်တွေမှန်တယ်များကိုလဲပျော်ပါတက်တာစေတယ်အဲအကောင့်မြင်စိတ်တွေလဲပို့ပြီးတော့မှဖြစ်ထွန်းစေတယ် creation ပို့ကောင်းပါတယ်တဲ့ဒါကဒုတိယပိုင်းမိနစ်20ဒီ reflection time တနေ့တာလို့ရမယ့်အစီအစဉ်နဲ့ idea ကိုဒီမှာဒီမိနစ်20မှာ journal ရေးပြီးတော့မှကောင်းကောင်းအသုံးပြုပါ။တတိယမိနစ်20ကကြာတော့ကျွန်တော်တို့9:40နဲ့9:06နာရီကြာဖြစ်သွားတယ်။
ဆိုဒီတတိယပိုင်းမိနစ်20ကကျတော့ grow တဲ့အဲ growing လုပ်ဖို့လိုတယ်ပေါ့ကျမတို့ဘဝအတွက်တိုးတက်မှုအတွက်အသုံးပြုရမှာဖြစ်ပါတယ်ကိုယ့်ရဲ့အသိဉာဏ်လေးမြင့်မားလာဖို့ဒါမှမဟုတ်ကျမတို့ရဲ့ skill တွေပို့ပြီးတော့မှကောင်းမွန်လာဖို့အတွက်ဒီတတိယပိုင်းမိနစ်20ကိုအသုံးပြုရမှာဖြစ်တယ်ဆိုဒီအချိန်မှာကျမတို့စာအုပ်တာပဲစာအုပ်ဖတ်တာပဲဖြစ်ဖြစ်Oreo lesson นี่ตะคุกๆน้าถองน่ะเว้ยဖြစ်ဖြစ်ဒါမှမဟုတ်လမ်းนี่ตะคุกๆလုံနေဖို့အကောင်းဆုံးအချိန်လဲဖြစ်ပါတယ်အရေးကြီးတဲ့အရာကတော့ကျွန်တော်တို့ဗာလဲဆိုလို့ရှိရင်ဒီတတိယပိုင်းမိနစ်20ခါနေအာကိုယ့်ဘဝအတွက်အသိဉာဏ်အသိဉာဏ်အသစ်တစ်ခုခုရရှိစေဖို့အတွက်သင်ယူလေ့လာရမယ့်အချိန်လည်းဖြစ်ပါတယ်။ဒါကြောင့်မို့ကျွန်မအခုဆွေးနွေးခဲ့တဲ့2020 20ဆိုတာကမနစ်ထားရဲ့ဒီ5 to 6 hour our battery hour လို့ခေါ်တဲ့ပထမဆုံးမိနစ်20ကိုကျွန်မတို့ကိုယ်လေးလှူရှာမှုအတွက်အသုံးပြုကြမယ်။ဒုတိယမိနစ်20ကိုကြတော့ reflection တုံ့တက်ဆင်ခြင်းမယ် journal ရေးမယ် gratitude practice လုပ်မယ်တတိယမိနစ်20ကကြတော့ growing အတွက်အသုံးပြုရမှာဖြစ်ပါတယ်မမိပါနဲ့အသိဉာဏ်အသစ်တစ်ခုခုရရှိစေဖို့အတွက်ကျွန်တော်တို့သင်ယူလေ့လာမှုပြုလုပ်ရမှာဖြစ်ပါတယ်ဒါကြောင့်မို့ဒီဗီဒီယိုလေးအဆုံးထိကြည့်ပြီးသွားတဲ့အခါမှာကိုယ့်အတွက်ကိုယ့်ရဲ့ battery hour ဖြစ်တဲ့အချိန်ကို2020 formula လေးအသုံးပြုပြီးတော့မှကိုယ့်ရဲ့ဘဝတည်တံ့မှုအတွေ့အကောင်းဆုံးအသုံးပြုနိုင်ကြစေဖို့ idea များရပါလိမ့်မယ်လို့ကျွန်မကအယုံကြည်ပါတယ်ရှင်။ဗီဒီယိုအဆုံးထိကြည့်ကြတဲ့တယောက်ချင်းစီတိုင်းကိုသူပဲကျေးဇူးတင်ရှိပါတယ်။ See you next video.